ပြဲရွာဘူကြီးကျောင်းတစ်ကျောင်းမှာဝေရောက်တက်ဆွဲနေထိုင်တဲ့ဆဲနာရှစ်တက်ကစက်ပြဲရှိပိုင်းစာတီကျောင်းအနီးရှိတဲ့နေတဆောင်ကိုထပ်မံမိရှုဖြစ်စည်းတယ်လို့ဒေသခံတွေကပြောပါတယ်။ဇွန်လ14ရက်နေ့ကဆဲနာရှစ်တက်နဲ့တွန်လိုင်းပူမောက်တက်တို့စက်ပြဲရွာမှာတနေကုန်နီးပါးတိုက်ပွဲအပြင်းထန်ဖြစ်ပွားပြီးနောက်ညနေ6နာရီလောက်မှာဆဲနာရှစ်တက်ကပြည်ထောင်အိမ်တစ်လုံးကိုမိရှုဖြစ်စည်းလိုက်တယ်လို့ဒေသခံအချို့ကပြောပါတယ်။ဒါအပြင်တစ်ဖက်တိုက်ပွဲအတွင်းဆဲနာရှစ်တက်ဝင်ရောက်နေထိုင်တဲ့ပုံကြီးကျောင်းလည်းကြီးကြီးမားမားပျက်စီးသွားပြီးအရသားနေအိမ်တချို့လည်းထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။ဇွန်လ3ရက်နေ့ကလည်းစစ်ပြဲရွာမှာတစ်ဖက်တိုက်ပွဲဖြစ်ပွားပြီးနောက်ဆဲနာရှစ်တက်ကနေအိမ်ရှစ်ဆောင်တဲ့စပားကြီးနှစ်ခုကိုမိဆုဖြစ်စည်းခဲ့ပါသေးတယ်။ဆဲနာရှစ်တက်ဟာမေလဒုတိယအပတ်ကစပြီးလောင်းလုံးမျိုးအောက်ဘက်ရွာတွေကိုဆက်ကြောင်းထုံးချိန်တိုက်ပွဲဖြစ်တဲ့အချိန်တိုင်းနီနာကနေအိမ်တွေကိုမိဆုဖြစ်စည်းလေးရှိပါတယ်။မေလ28ရက်နေ့ကကတဲ့ကြီးရွာမှာလည်းနှစ်ဖက်တိုက်ပွဲဖြစ်ပွားတဲ့အနီးနားရှိနေ6ဆောင်ကိုဆဲနာရှစ်တက်ကမိရှုဖြစ်စည်းခဲ့ပါသေးတယ်။ဇွန်လ15ရက်နေ့ဒီကနေ့မော်လတနာရီကျော်အထိမင်းမြတ်ချေအရဆဲနာရှစ်တက်တွေကစပြဲရွာထဲမရှိတော့ပဲတက်ဖြောက်ထားတယ်လို့ဒေသခံတွေကဆိုပါတယ်။ဆဲနာရှစ်တက်ကစပြဲကျွော်ကနေမထွက်ခင်အရွက်သားနေအိမ်တွေထဲဝတ်ရောက်ပြီးပြည်ဘော်ကပျက်စီးတွေအပါအဝင်လူအသုံးဆောင်တဲ့အစားတောက်ကုန်ပစ္စည်းတွေကိုလည်းတည်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဆဲနာရှစ်တက်ရွာထဲမရှိတော့ပေမဲ့လည်းဒေသခံအများစုရွာထဲပြန်မဝင်ရဲကြသေးပဲတိမ်းရှောင်နေကြဆဲဖြစ်ပါတယ်။စစ်ပြဲရွာနဲ့ကက်လျက်ရှိတဲ့ညင်းမို့ရွာကဒေသခံတွေလည်းအလားတူတိမ်းရှောင်နေကြရတယ်လို့သိရပါ